ထားလိုက်ကြည့်အောင်နော် in the rv တဲ့ reserve busy ထဲမှာ open sea close water situation generally considered to be applied at least 2 nautical mile in any direction နှစ်မိုင်လောက်မှာရှိရင် close water situation လို့ယူဆလို့ရပါတယ်တဲ့နော် for the being ね as a range of the audibility အဲ့ဒီနှစ်မိုင်ဆိုတာကဘာကိုပြောတာလဲဆိုတော့ range of the audibility ကိုပြောတာပါတယ်အတန်ကိုကြားရတဲ့ range ကိုပြောတာပါအဲ့တော့ဆရာတို့နောက်ခုနပြောသလိုပဲ root ကိုပြောပြီဆိုရင်ကျွန်တော်ရှေ့တရောနောက်တရောတော့အကုန်လုံးကတော့ပြောတော့ပြောနေရတာတစ်ခုနဲ့တစ်ခုနဲ့ချိန်နေတာနော်အဲ့တော့နောက်မှာကျွန်တော်ကဘာတွေ့ရမလဲဆိုတော့ NS3 မှာတွေ့ရအောင်နော် NS3 မှာကျွန်တော်ဘာတွေ့မလဲဆိုတော့ sound signal ပေါ့ sound signal နဲ့ပတ်သက်ပြီးတော့သင်္ဘောတွေရဲ့ land ပေါ်မှာမူတည်ပြီးတော့ sound signal တွေအကြောင်းကိုသူကဆွေးနွေးတယ်ပြောထားတယ်အဲ့တော့ sound signal အကြောင်းကိုပြောထားတဲ့အချိန်မှာကျွန်တော်ကမီတာ200ကျော်တဲ့ကောင်ကတကယ်တမ်းဆိုရင်သူပြောထားတဲ့ဇာတ်ရဲမှာအကြီးဆုံးပေါ့အများဆုံးပေါ့နော်အဲ့ဒီသင်္ဘောရဲ့ minimum range ပေါ့ minimum လို့ထည့်ပြောထားပါတယ်နော်ဆိုတော့အနည်းဆုံးကြားရတဲ့ range ပေါ့ဒီထက်မကတော့လည်းကြားနိုင်ပါအဲ့တော့ minimum range ဒီဘယ်လောက်လဲဆိုတော့3မိုင်လို့ပြောတယ်နော် minimum range ဒီ3မိုင်sorry minimum rate ဒီ2မိုင်လို့ပြောရတယ်ဒီက3မိုင်ကြီးပြီ3မိုင်ခက်တာအဲ့တော့ minimum rate ဒီ2မိုင်လို့ပြောရတဲ့အတွက်ဆိုရင်ဘာကိုပြောချင်တာလဲဆိုတော့ဆရာတို့ကအတန်ကြားပြီဆိုရင်ဒီကောင်ဒီ2မိုင်ထဲမှာရောက်နေပြီလို့ကျွန်တော်တို့မှန်းလို့ရတယ်။နောက်ဆိုတော့ဒါအပြင်မှာလည်းလက်တွေ့ဆံပါတယ်။အတန်ကြားပြီဆိုရင်သမောနစီကအရင်နီးနေပြီ။နောက်ဆရာတို့သိတဲ့အတိုင်းပဲအတန်ကြားဖို့ဆိုတော့ဝီးရကနေကျွန်တော်ကမကြားဘူး။ဒါကြောင့်ကျွန်တော်ကအတန်ကြားပြီဆိုတော့လည်းဆရာတို့ကဘာလို့ပြောလို့ရ It's a close quarter situation ဖြစ်နေပြီလို့ပြောလို့ရ။အဲ့တော့ तू ပြောချင်တာအဲ့ဒါပဲ။အတန်ကြားရင် close quarter situation ဖြစ်နေပြီ။အတန်ကြားပြီဆိုတော့လည်းclose water situation ဖြစ်ပြီအဲ့ဒါကိုဆရာတို့ကခေါင်းထဲမှာအသေးချထည့်ထားနော်ဒါကြောင့်သူက2မိုင်ဆိုတာကိုစပြောတယ်အဲ့ဒီ2မိုင်ဆိုတာကတော့ခုနကပြောတဲ့ as a race of audibility ဖြစ်ပါတယ်လို့သူကပြောလိုက်နော် sometime တော့တစ်ခါတည်းမှာတော့3မိုင်လည်းဖြစ်ဖြစ်မယ်အဲ့တော့2မိုင်ကအနည်းဆုံးလို့ပြောရတော့3မိုင်လည်းကြားရင်ကြားမှာပဲ4မိုင်လည်းကြားရင်ကြားမှာအဲ့တော့နောက်ဆုံးလူရင်းချုပ်လိုက်ရင်တော့ဆရာတို့ဘာသာတွေ့လဲ2မိုင်လည်းဖြစ်နိုင်တယ်3မိုင်လည်းဖြစ်နိုင်တယ်4မိုင်လည်းဖြစ်နိုင်တယ်သူကအကုန်လုံးကိုထည့်ပြီးတော့ရှင်းပြတော့အဲ့တော့ကျွန်တော်ကခြုံပြောလိုက်ရင်အဲ့ဒီ range 2မိုင်3မိုင်4မိုင်လောက်တွေ့တော့ရှိရတာနော်နောက်တစ်ခါအခုနကပြောပြောဆိုစိန်ဝေးသွားနေတယ်ဒါမှမဟုတ်ဟိုတမောကမြန်နေတယ်ကိုတမောကနော်နှေးနေတယ်နော်သွားတဲ့ course ကလည်းကိုကဒီဘက်ကိုသွားတယ်ဟိုဘက်တမောကဟိုဘက်ကိုသွားတယ်အဲ့ဒါမျိုးဆိုရင်လည်းဒါ close quarter လို့ပြောလို့မရဘူးအဲ့တော့ close quarter ဆိုတာခုနကတစည်းနဲ့တစည်းတိုက်လောက်တဲ့အနေအထားမျိုးလည်းဖြစ်ရ resolution အစ်စ်တော့မဟုတ်ဘူးပေါ့နော် close quarter ဆိုတာတစည်းနဲ့တစည်းနေတာအဲ့တော့ဒါဆိုရင်ကျွန်တော်ကဘာကိုပဲဖြတ်ပြီးတော့ကျွန်တော်ပြောချင်လဲဆိုတော့ close quarter situation ဆိုတာတိုက်တဲ့အဆင့်ကိုမရောက်သေးဘူးတစည်းနဲ့တစည်းနဲ့နှီးသွားတာတော့သူကမကြိုက်နှီးသွားပြီဆိုရင်သူကတိုက်နိုင်တဲ့အနေအထားမျိုးဖြစ်တာပေါ့နော်ဆိုတော့ဒီမှာကျွန်တော်တို့ထုံးတာနိုင်မှာမဆယ်ဒီရင်ခိုင်ကြည့်နေတယ်ပြင်းနေမှာဆိုတော့ကျွန်တော်ခုကြည့်တီကြည့်နည်းနည်းတော့ပွားလာပေါ့ mission operation ဆူရကန်တယ်ပေါ့နော်ဆူရကန်တယ်မှာပါတို့ပိုက်လော့ဆင်းသွားတယ်နောက်ကတင်မောကနော်ရှေ့ရတင်မောကိုအိုဗာတိတ်လုပ်တယ Hamza,
que el precio que le vamos a dar, le hace él. ¿Cómo lo dice? ¿Cómo lo dice? ¿Cómo lo dice? ကျွန်တော်ပြောချင်တာလဲဆိုတော့ခုနကလို့စ်ကတော့ဆက်ဂျူရီရှင်းဆိုတော့တစည်းတစည်းနဲ့အရှင်ကတော့ပြီတရန်ကတော့ပြီဆိုတော့ခါကျတော့တစည်းရဲ့ရှောင်းလို့မလွတ်နိုင်တော့နော်ဆိုတော့တစည်းရဲ့အရှင်ကတစည်းပေါ်မှာသွားပြီးတော့ effect ဖြစ်တယ်ကျွန်တော်တို့လက်ကူကူပြောမယ်ဆိုရင်ကျွန်တော်ဘာနဲ့ပြောလို့ရလဲဆိုတော့စပိန်စီးရဲ့နော်စပိန်စီးရေးနာမှာစပိန်စီးဒီမြန်မာနိုင်ငံဆိုင်တွေ့တယ်နော်စပိန်စီးကအရန်နီးလာပြီဆိုရင်တစည်းကဒီဘက်ကိုဆိုရင်ဟိုဘက်လိုက်ဆွဲတယ်ဟိုဘက်ကိုဆိုရင်ဟိုဘက်ကိုလိုက်ဆွဲတယ်အဲ့တော့စပိန်စီးတော့မှာဒီလိုမြန်မာနိုင်ငံဆိုင်တွေ့ပြီအဲ့လိုအရန်ကတော့ပြီဆိုရင်ရှောင်းလို့မရတော့နော
တန်တိုးရတယ်နော် insight one number ပြောခဲ့တော့ကသူကဘာပဲအဓိကထားပြီးတော့ပြောလဲဆို risk calculation ဖြစ်တဲ့အကြောင်းပဲ risk calculation ကိုရှောင်တဲ့အကြောင်းပဲနော်အဲ့ဒါလေးပဲသူကအဓိကထားပြီးတော့ပြောခဲ့တယ်ဒါဒီမှာကျတော့ risk calculation အဆင့်ကိုထားတော့ risk calculation ဆရာတန်မကြတော့ဟုတ်ဆရာတော့ဘယ်လိုဘယ်လိုဖြစ်တာဆရာတန်တိုးရတယ်ဟာလာဘယ်လိုဘယ်လိုဖြစ်တာ sorry အော်ခုတော့တန်ကြလာကြလာHello ကြားကြားပါဆရာကြားကြားတိုးရတယ်ဆရာဟာလာကြားပါတယ်ဆရာကြားပါတယ်တိုးရတယ်ကျွန်တော်ဒီမှာဟိုကမိုက်ကိုမပိတ်ဘူးဟိုပုံမှန်လဲဆရာဘက်ကဟိုက volume ခလုတ်လေးပါလေးပြန်ကြည့်ကြည့်လဲနော်အဲ့တော့ okay ဒါဆိုကျွန်တော်ကဘာဟိုအဓိကထားပြီးတော့ပြောချင်လဲဆိုတော့ခုနမြင်ဝင်းကောင်းနေတဲ့အချိန်မှာနော်မြင်ဝင်းကောင်းနေတဲ့အချိန်မှာကြတော့သူကဘာကိုပြောထားလဲဆိုတော့ resolution ဟိုရှောင်ဖို့နော်မတိုက်ဖို့ပေါ့အဲ့ဒါကိုသူကပြောတယ်အခုမြင်ဝင်းမကောင်းတဲ့နေရာလေးရောက်တော့သူက resolution ဆိုတော့အသာထားလို့ close quarter တော့မှသူကအဖြစ်မခံကျင်တော့ close quarter saturation ဆိုတော့ဒစီနဲ့ဒစီနဲ့နှီးသွားတာနော်အဲ့ဒစီနဲ့ဒစီနဲ့နှီးသွားတာကတော့မှသူကဖြစ်နိုင်ရှောင်ဟိုင်းတာအဲ့တော့သူကပါဆိုတော့တိုက်ဖို့ဆိုတော့ပထမဆုံးနှီးသွားမှာနှီးသွားပြီးတော့မှတိုက်မှာနော်အဲ့တော့တိုက်တယ်ဆိုတာနောက်ဆုံးအဆင့်ဖြစ်သွားပြီနှီးသွားတာနော်မတိုက်ခင်မှာရှိတဲ့အဆင့်အဲ့တော့သူကနှီးသွားတာတော့မကြိုက်တော့ပြောမယ်ဆိုတော့ဒါကြောင့်သူက close quarter saturation ဆိုတော့ဒီထဲမှာကျွန်တော်ထည့်ပြီးတော့ပြောသွားဟိုဟိုဘက် insight of one another မှာအဲ့ဒါကိုသိပ်မပြောရှောင်မှုအတွက်ပဲ kick out the way လို့နော် kick clear လို့ဒါတွေပဲသူကသွားတာဒီအဲ close quarter situation အကြောင်းကိုပြောဒီမှာတော့သူက close quarter situation အကြောင်းပြောတာ Okay ဒါဆိုကျွန်တော်က close quarter situation ကိုပြောရင်းနဲ့နောက်ဒါကိုကျွန်တော်ချက်ပြီးတော့လာပြောတာဖြစ်ပါတယ်အဲ့တော့ဟိုကျွန်တော်ပြန်သွားပါမယ်အဲ့တော့ reader hello เนาะအဲ့တော့ဒီ paragraph D ထဲမှာပြီးကျွန်တော်အချက်တွေခွဲပြမယ်เนาะပြီးခုန PowerPoint ထဲမှာကျွန်တော်ခွဲထားပြီးသားရှိပါတယ်အဲ့တော့ number 1က reader လုံး reader လုံးမဟုတ်ရင်ဒီ paragraph D ကိုသုံးလို့မရဘူး reader လုံးဖြစ်ဖို့အတွက်ဆိုတော့ဘာဖြစ်ရမလဲ visually လည်းမမြင်ရဘူးအတန်လည်းမကြားရ reader ထဲမှာပဲကြီးနေအဲ့တော့ reader လုံးเนาะprison another city game if a close quarter saturation is of developing so resolution close quarter saturation ဖြစ်ရင်ဖြစ်မဖြစ်ရင် resolution ဒါဒီနှစ်ခုတွေကတမျိုးမျိုးဖြစ်ရ if so အဲ့မှာဆောင်းပွဲမှာတစ်ခါနေရင်အဲ့ဒါလေးကိုမြည်ရ if so ဆိုတော့ပါလေအဲ့မှာကျွန်တော်လေထွက်သွား if so ဆိုတော့ဘာပြောလို့ပြောအောင်နှလုံးနဲ့ဆိုတော့ဘာအဓိပ္ပာယ်လဲဆိုတော့ဘာမှမသိအဲ့တော့ if so ဆိုတော့ဘာပြောလဲဆိုတော့ရှိရဟာတွေဖြစ်ခဲ့ရင်ရှိရဟာတွေဖြစ်တယ်ဆိုတော့ခုနပြောတဲ့ close quarter saturation သို့မဟုတ် resolution ဖြစ်ခဲ့ရင်အဲ့ဒါကို if so လို့ပြောနော်အဲ့တော့ resolution ရှိတယ်ဆိုရင်ဒါဆိုရင်ကျွန်တော်ကြောင်းမြန်လာလိုက်မယ် close quarter saturation မဖြစ်ဘူးresolution လည်းမရှိဘူးဒါဆိုရင်ဘာလုပ်မလဲပေါ့ resolution မရှိဘူး close quarter saturation မဖြစ်ဘူးဆိုမှတော့ဘာမှလုပ်စရာမလိုဘူးဆရာတို့ maintain ကိုတက် speed နဲ့သွားလို့ရနောက်ခုဒီမှာကျွန်တော်90 dB မှာဆွေးနွေးမယ့်အကြောင်းအရာဆရာတို့အလုံးသိပြီးသားဖြစ်တဲ့အတွက် 90 dB မှာကျွန်တော်ဆွေးနွေးမယ့်အကြောင်းအရာဘာကိုဆွေးနွေးမှာလဲဆိုတော့ဘယ်ကွေ့တယ်ကိစ္စဘယ်မကွေ့ရညာကွေ့ not order good to post ဆိုတာကိုဆွေးနွေးမှာဘယ်မကွေ့ရညာကွေ့နော်အဲ့တော့ဒါဆိုရင်ဘယ်မကွေ့ရညာကွေ့ရမယ်ဆိုတော့ဘယ်အချိန်မှာလဲအဲ့ဒါကိုကျွန်တော်ကသွားမှာသွားဖို့အတွက်ကိုရှိမှသူက1နှစ်3နှစ်ချက်တွေခံလိုက်တာ number 1က reader အလုံးဆိုတာခံလိုက်တယ်number 1က close order saturation တို့ resolution ဆိုတာခံလိုက်တယ်เนาะအခုကျွန်တော်ဆက်လာပြီ is she share date avoiding action amber dying နဲ့ avoiding action ကိုယူမယ်ဆိုရင် avoiding action မယူရင်ရောမယူရင်ဆိုတော့ avoiding action မယူဆိုရင်လည်းဒါကျတော့ out of set ဖြစ်ရအောင်မရှိဘူးအဲ့တော့ယူမယ်ဆိုရင် provided that one such action consists of alterations of course အခါ
အရှင်ကိုယူလာခြင်းအတူတူကိုသူကဘာထပ်ပြီးလုပ်မလဲဆိုတော့ alterations of course များပါခဲ့မယ်ဆိုရင် consists of alterations of course ပွေ့ဖို့များပါခဲ့မယ်ဆိုရင်ဒါဆိုကျတော့ပြောင်းပြန်ပြန်လှန်ပြီးစဉ်းစားမယ်ကိုယ့်ဘုံမပါရင်တော့ဘာလုပ်မလဲကိုယ့်ဘုံမပါရင်အောက်ကဟာဖတ်ဆရာမလုပ်ဘူးအဲကိုယ့်ဘုံမပါဘဲနဲ့ဘယ်လိုရှောင်မလဲမကိုယ့်ဘဲနဲ့ဘယ်လိုရှောင်မလဲဒါရှင်းရှင်းလေးပဲဆရာတို့ဒီတိုင်းဆက်ရပ်ပေးလိုက်လို့ရဆက်ရပ်ပေးလိုက်ပြီးဆိုရင်ပြီးသွားပြီတော့ကိုယ့်စီရတဲ့အကြောင်းမရှိဘူးเนาะဒါကြောင့် alterations of course consists of alterations ကိုကိုယ့်ဘုံများပါခဲ့မယ်ဆိုရင် so far as possible the following should be avoided အောက်ပါအချက်တွေ avoided ဖြစ်ပါတယ်နော်ဒါရှောင်ခိုင်းတာဖြစ်ပါတယ်လုခိုင်းတာမဟုတ်ပါဘူးအဲ့တော့သူကဘယ်မကွေ့ရနော်အောက်မှာတော့ဘယ်ကိုကွေ့တယ်ဆိုတဲ့အနေထားနဲ့ရေးထားတယ်ဒါပေမဲ့အပေါ်က avoided နဲ့တွဲလိုက်တဲ့အခါမှာဘာသာပြန်ရင်တော့ဘယ်မကွေ့ရလို့ပြောတာနော်အဲ့တော့ alteration ကို to put နော် alteration ကို to put ပဲကြည့်လိုက်ရင်တော့ဘာဖြစ်သွားလဲဘယ်ကွေ့တယ်လို့ဖြစ်သွားတယ်ဒါပေမဲ့အပေါ် avoided နဲ့လည်းပြန်တွဲလိုက်တော့ဘာဖြစ်သွားလဲဘယ်မကွေ့ရအောင် for the self for the be okay ဒါကတော့ဆရာတို့အားလုံးပြပြတာဖြစ်ပါတယ်နော်မျက်စိလေးမမြင်အောင်ကျွန်တော်ပုံလေးနဲ့ပြမယ်ဆိုရင်ဒီဘက်ကိုဝင်လာအဲ့တော့ဒါဆိုရင်ကျွန်တော်ကကိုယ့်မယ်ဆိုရင် follow the bee နဲ့ above the bee နဲ့နှစ်ပိုင်းပိုင်းနေအဲ့တော့သူက how do you understand ဆိုတာနဲ့လာဘယ်လိုနားလည်လဲပေါ့ follow the bee ဆိုတာဘာလဲ above the bee ဆိုတာဘာလဲနော်ဘယ်လိုနားလည်လဲဆိုတာနဲ့လာအဲ့တော့ဘယ်လိုနားလည်လဲဆိုတာနဲ့လာရင်သူကတင်မောရဲ့ bee မှာနော်အပင်းရှိတယ်အဲ့ကိုယ့်ရဲ့တင်မောကတက်တက်သွားနေတယ်အပင်းအဲ့တော့ model ရုပ်လေးနဲ့ပေးထားရဆိုရင်ဒါကတင်မောဒါကအပင်းပေါ့လက်နဲ့ပြလို့ရအဲ့ဒါပေမဲ့ကျွန်တော်က model ရုပ်မပါဘဲနဲ့ပြောပြီးဆိုနည်းနည်းလေးခွာကြတယ်ခွာကြတယ်ပြန်ကျွန်တော်ဘာနဲ့ပြောလဲဆိုတော့ဟိုဘက်6ဘတ်ထဲမှာကျွန်တော်သုံးတဲ့အတိုင်းပဲကုတူစီယာတို့မို့ heading ကနေ90ဒီဂရီပေါင်းလိုက်အပင်းပေါ့ဒီဘက်ချမ်းမှာလည်း90ဒီဂရီနှုတ်လိုက်တယ်အပင်းပေါ့နောက်အဲ့တော့90ဒီဂရီအပေါင်းနှုတ်လိုက်ရင်ဘာရလဲအပင်းရအပင်းရဲ့အရှိမရှိတဲ့အပိုင်းအဲ့တော့ကျွန်တော်ဘာလို့ပြောလဲဆိုတော့ for the bean လို့ပြောနော်ဒါဆိုရင်အပင်းရဲ့အနောက်မှာရှိတဲ့အပိုင်းနောက်မှာရှိတဲ့အပိုင်းကျွန်တော် above the bean လို့ပြောအဲ့တခါတည်းကမှသူက above the bean ဆိုတော့မင်းဘယ်လိုနားလဲလဲ how do you understand ဆိုပြီးလာအဲ့ဒီမှာ above the bean ကိုကျွန်တော်သိတော့သိတယ် machine တက်ဖို့ထုံးစံနိုင်လဲနော်ဒါကြောင့်ကျွန်တော်သမပုံလေးချမယ်အပင်းကိုဆွဲမယ်အပင်းရဲ့ရှိမဲ့ရှိတဲ့ကောင်ဒီ for the bean နောက်မှာရှိတဲ့ကောင်ကကျွန်တော် above the bean နော်ဒါလေးနဲ့ကျွန်တော်ခွဲရအောင် okay အခုရှိမှာရှိတဲ့ကောင်လာပြီရှိတဲ့ကောင်တွေ့ဆိုရင်ဘယ်မကူရနော်ဒါကျွန်တော်မကွေ့ရအောင်ချက်ချင်းဖြတ်ပြီးတော့ပြဘယ်မကွေ့ရဘယ်မကွေ့ရအောင်ဆိုတော့ကွေ့မယ်ဆိုရင်ဘာလုပ်မလဲဒီမောဆင်းလာတယ်တွေ့တယ်ကွေ့ရင်ဘာလုပ်ရမလဲအာဒါကွေ့တဲ့ဟာမလာသေးဘူးနော်ညာဘက်ခြမ်းဆင်းလာတယ်လေဘယ်မကွေ့ရဘယ်ဘက်ခြမ်းဆင်းလာရင်လည်းဘယ်မကွေ့ရဘာလို့လဲဆိုတော့ဒီ fault ထဲမှာတွေ့တဲ့အချိန်မှာ तू ကရှေ့ရဆင်းလာတဲ့ကောင်ကနော်ကိုမျက်နှာချင်းဆိုင်တွေ့တဲ့အချိန်မှာ तू ကရှေ့ရဆင်းလာတဲ့ကောင်လည်းဘယ်မကွေ့ရကိုကလည်းဘယ်မကွေ့ရအဲ့တော့နောက်တစ်မျိုးပြောမယ်ဆိုရင်ကိုကလည်းညာကွေ့ပဲ तू ကလည်းညာကွေ့ပဲအဲ့တော့ तू ကသူ့ညာကိုကွေ့သွားမယ်ကိုကလည်းကို့ညာကိုကွေ့သွားမယ်ဒါဆိုသူမနစီတိုက်ဆိုင်အကြောင်းမရှိအဲ့ဒါကိုလိုချင်တာ तू ကဒါကြောင့်နော်ဆိုတော့ရှေ့ရနေလာတယ်ဒီဘက်ခြမ်းကပဲလာလာဟိုဘက်ခြမ်းကလည်းလာလာရှေ့ရလာတဲ့ကောင်ပဲဘယ်မကွေ့နဲ့အဲ့တော့နောက်တစ်မျိုးပြန်စဉ်းစားလိုက်ရင်ဘယ်မကွေ့နဲ့ဆိုတော့ဘာလုပ်မလဲလို့မေးရတယ်ဘယ်မကွေ့နဲ့ဘာလုပ်မလဲဆိုညာကွေ့ပဲအဲ့တော့ကိုတင်မောကညာကွေ့တယ်လို့ဟိုဘက်ကဆင်းလာတဲ့ကောင်လည်းညာကွေ့ तू လည်းသူ့ညာကိုကွေ့ကိုလည်းကို့ညာကိုကွေ့သူမနစီတိုက်ဆိုင်အကြောင်းမရှိဘူးဒါပြောတယ်နော်အဲ့တော့ရှေ့ရနေဆင်းလာတယ်ဘယ်လိုရှောင်မလဲညာကွေ့ရှောင်ကိုလည်းကိုညာကိုကိုယ်မသူလည်းသူညာကိုကိုယ်။ Okay ဒီဘက်ချမ်းကတမောတစီဆင်းလာဒီတိုင်းနဲ့။သူလည်းသူညာကိုကိုယ်တော်မယ်ကိုလည်းကိုညာကိုကိုယ်တော်။ဒါပဲသူရဲ့လူရင်းချက်က။ဒါကြောင့်ကျတော့ဒီ Unity ပေါ်လာတဲ့ခါကပြောမယ်ဆိုရင်ဟိုးရင်နော်ဟိုးရင်အချိန်ကြာကြီးတဲ့အစိုးရတွေကသူက Unity ကထောင်ခဲ့ရ။ဘာကြောင့်လဲဆိုတော့တမောတွေဒီဖောက်ထဲမှာရုတ်တရက်ဘွားကနေတွေ့လိုက်ရင်ဘာလို့လဲမသိဘူး။အဲ့တော့ရုတ်တရက်တမောတစီကမျက်နှာချင်းဘွားကနေတွေ့ရင်ဆရာတို့ဘာမှလုပ်မနေနဲ့ကိုညာပဲကိုယ်ဆွဲ။သူလည်းသူညာပဲသူဆွဲကိုလည်းကိုညာပဲကိုယ်ဆွဲ။စဉ်းစားမနေနဲ့သူဘလို့လာတယ်ကိုဘလို့လာတယ်ဘာလဲပြန်ဘာမှမပြောနဲ့တော့တွေ့ပြီဆိုတာနဲ့ရှေ့မှာတွေ့ရင်ညာကိုသူလည်းသူ့ရှေ့မှာတွေ့ညာကိုအဲ့တော့ခုနကကျွန်တော်ပြောသလိုပေါ့သူလည်းသူ့ညာကိုကိုလည်းကိုညာကိုတော့ဘာဖြစ်သွားလဲလွတ်သွားလဲနောက်တစ်မျိုးပြောရင်လည်းနောက်မှလည်းကျွန်တော်ကဒါပြောရတယ်မှပါလာပါလိမ့်မယ်နော်နောက်တစ်မျိုးပြောမယ်ဆိုရင်ဒီ fault ထဲမှာ residency ထဲမှာရှောင်နေတဲ့အခါမှာသူ့ gateway တွေကို့ gateway တွေဘာမှပြောစရာမရှိဘူးသူလည်း gateway ကိုလည်း gateway ရဲ့လို့ပြောလို့မရဘာလို့လဲနှစ်စီးလုံးအရှင်ယူရသူလည်းအရှင်ယူရတယ်ကိုလည်းအရှင်ယူရတယ် gateway တွေ standalone ခွဲလို့မရဒါနောက်မှပြောရလဲလာပါလိမ့်မယ်နော်အဲ့ဒါကြောင့်ကျွန်တော်ကလိုရင်းပြန်ချုပ်ရင်ရှိမှတွေ့ရတဲ့ကူကညာကွေဖိုးတဲ့မောကလည်းကိုကိုသူ့ရှိမှတွေ့ရသူကလည်းညာကွေအဲ့ဒါကိုလည်းကိုညာကွေသူလည်းသူညာကွေဒါနဲ့လုပ်တာ Okay ဒါဆိုရင်ကျွန်တော်တစ်ဆင့်နောက်တစ်ဆင့်ကတော့ကျွန်တော်ကကြုံမယ်အဲ့တော့ရှိမှရှိတဲ့တမောကိုကြုံမယ်ဒါရှိမှရှိညာကွေဆိုတော့ Okay ပေါ့ညာဘက်ကကွေပြီးကြော်သွားရင်ဒါ rule ကိုဖောက်ဖျက်ခြင်းမရှိဘူး Okay It's okay ပြဿနာမရှိဘူးတကယ်လို့ဘယ်ဘက်ကကြော်မယ်ဆိုရင်ရှိမှတွေ့တဲ့အချိန်မှာကျွန်တော်ဘယ်ကွေလိုက်ရင်ကျွန်တော်တို့ rule ကိုချိုးဖောက်သလိုဖြစ်သွားဟုတ်တယ်လေသူကရှိမှတွေ့ညာကွေဟိုဘက်ကတမောကလည်းရှိမှတွေ့ညာကွေအဲ့တော့ရှိမှတွေ့ညာကွေရှိမှတွေ့ညာကွေဆိုတော့ကျွန်တော်စဉ်းစားကြည့်ပါဦးအရှိမတွေ့တိုင်းကညာကွေ့ညာကွေ့ညာကွေ့ဆိုရင်ကွေ့ရင်ကွေ့ရင်ကွေ့ရင်တမောကပါဖြစ်သွားထွက်တဲ့စိတ်ကံပြောင်းရောက်ပါအောင်အရှိရောက်မှာမဟုတ်ဘူးเนาะအဲ့တော့ရှိမတမောရှိတိုင်းညာကွေ့ရမလားဆိုတော့ no အဲ့လိုလည်းမဟုတ်ပါဘူးเนาะအဲ့တော့ဒီမှာပါဖြစ်လဲရှိရတမောကနှေးနေတယ်ကိုကကြော်မယ်အဲ့တော့ကြော်မယ်ဆိုရင်တော့ကိုကညာဘက်ကကြော်လဲရတယ်ဘယ်ဘက်ကကြော်လဲရဒါကြောင့်ခုနဆယ်လို့ပြောသလိုပေါ့เนาะကျွန်တော်ကဒီရူးတွေကိုလုတ်တဲ့အခါမှာသူကဟိုးအရှင်နေရချထားတယ်သူရဲ့အဓိကကြီးရဲ့ချက်ကတမောနစီဘွားကနေတွေ့လိုက်တဲ့အချိန်မှာကိုလည်းကိုညာကွေ့သူလည်းသူညာကွေ့ဒီလိုဖြစ်နေတာအခုဒီကိစ္စကြတော့မဟုတ်ကြော်မှာကျော်မဆိုရတဲ့ရှေ့မှာတမောရှိတာနောက်ပါတမောကတည်တယ်ဖြည်းဖြည်းချင်းဖြည်းဖြည်းချင်းဖြည်းဖြည်းချင်းနီးလာနီးလာတာဖြစ်တဲ့အတွက်ခုနကလိုဘွားကနေတွေ့တဲ့ကိစ္စမျိုးမဟုတ်ဘူးအ
အဲ့တော့ဆိုရင်တော့ तू က resolution မရှိဘူး။ညာဘက်ကကြော်လဲ resolution မရှိဘူး။ဘယ်ဘက်ကကြော်လဲ resolution မရှိဘူး။ဘာလို့ဖို့လို့လို့လဲ။အရေးကြီးတဲ့ချက်က sit distance ထားပြီးတော့ကြော်ဖို့လို့လို့လဲ။ဒဇီးနဲ့ဒဇီးနဲ့ဥပဒေကြော်လို့ပြောတယ် interaction မဖြစ်ဘူး။ close quarter မဖြစ်ဘူး။ဒါတွေကတော့ကျွန်တော်အရေးကြီးတဲ့ချက်ဖြစ်ပါတယ်။အဲ့တော့ဒါဆိုရင်တို့ကရှေ့မှာတရှိတဲ့တင်မောကြော်မယ်ဆိုရင်တော့ညာဘက်ကလည်းကြော်လို့ရတယ်။ဘယ်ဘက်ကလည်းကြော်လို့ရတယ်။ဒါကြောင့် overtaking can take place either side of the starboard side or port side လို့ပြော။ဒါဆိုရင်ကျွန်တော်ပြောချင်တာရှေ့မှာတွေ့ရင်ဘယ်မကွေ့နဲ့ညာကွေ့ဆိုတာကတခြားကိစ္စတွေကိုပြောတာဖြစ်ပါတယ်။ overtaking မပါပါဘူး။ overtaking ကတော့ဘာဖြစ်လို့ရလဲ။ညာဘက်ကကြော်ကျင်လဲကြော်လို့ရတယ်။ဘယ်ဘက်ကကြော်ကျင်လဲကြော်လို့ရတယ်နော်။အဲ့ဒါလေးကိုဒီကထားပြီးတော့ပြောချင်းဖြစ်ပါတယ်။အဲ့တော့ဒီမှာကျွန်တော်က rule လေးကိုတစ်ချက်ပြန်ကြည့်လိုက်ပါ။ Now audition go to both for the vessel for the bean ။ audition go to both for the vessel for the bean ။ဒီစာလေးကိုဝယ်ဖတ်လိုက်ရင်တော့ audition ဆို go to both လို့ပြောတဲ့အတွက်ဘယ်ကွေ့ခိုင်းတဲ့သူဖြစ်နေတယ်နော်။ not လည်းမပါဘူး no လည်းမပါဘူးဘာမှမပါဘူး။ဒီတိုင်းကြည့်လိုက်ရင်တော့ you dear ဆိုရင်ဘယ်ကွေ့ခိုင်းတယ်လို့ထင်ရမဟုတ်ပါဘူး။ဘာလို့လဲဒီမှာ avoided ပါ avoided ဆိုတာပါတဲ့အတွက်ဘယ်မကွေ့ရဘူးလို့ကျွန်တော်ပါတာပြရနော်ဘယ်မကွေ့ရတဲ့ကိစ္စတည်းတဲ့ဘာမှဖြစ်ဘူးလေ other than for the vessel being overtaken နော် being overtaken ကြော်တက်ခံရတဲ့တမောမပါဘူးတဲ့အဲ့မှာဆောင်းမေးတဲ့ခါကျတော့ဟဲ့မင်းကြော်တာလားမင်းကြော်တာလားတဒနာတက်ဘူးနော် other than for the vessel being overtaken ဒါကြတော့ပါတာပြန်ပြီးတော့ဆောင်းမေးမှရှင်းရင်ကျွန်တော်ဘယ်လိုရှင်းလဲကြော်တက်ခံရတဲ့တမောမပါဘူးဒါကြတော့ဒီလိုပြောလိုက်ပြောလိုက်တဲ့ခါမှာ examiner ကပါပြန်ထောက်လဲဟုတ်ပြီမင်းကကြော်တာလားမင်းကြော်တာလားဆိုပြန်မေးတယ်အဲ့ဒါဆိုကျွန်တော်ဒုက္ခရမယ်ကိုကကြော်တာလားကိုကြော်တာလားဆိုဘာပြောလို့ပြောလဲအဲ့ဒါကျတော့နော်ကြော်တယ်ကြော်တက်ခံရတယ်အဲ့မှာ charlotte တိရန်တယ်ရန်တယ်တော့ကျွန်တော်ဘာနဲ့ပြောလဲဆိုတော့ slow vessel နဲ့ fast vessel နဲ့ slow vessel slow speed vessel နဲ့နော် high speed vessel နော်နှီးတဲ့ကောင်းနဲ့မြန်တယ်အဲ့တော့ slow vessel ရရှိရကိုက fast vessel အဲ့တော့ slow vessel ကိုကြော်တဲ့အခါမှာကိုက fast vessel ကကြော်တဲ့အခါမှာညာဘက်ကလည်းကြော်လို့ရတယ်ဘယ်ဘက်ကလည်းကြော်လို့ရအဲ့ဒါတော့ other than for the vessel being over the end of you နော်မဟုတ်ရင်ရှိရကြော်တက်ခံရတဲ့တင်မောပြောလာနောက်ကကြော်တက်တဲ့တင်မောပြောလာဆိုအဲ့မှာလည်းကိုက layer သွားဘာပြောလို့ပြောအဲ့တော့ဆယ်လို့ရှင်းရှင်းလေးပါအခုကျွန်တော်ဆွေးနွေးနေတဲ့အကြောင်းအရာဒီပါအောင်ဆွေးနွေးနေရတယ်follow the beam ကိုဆွေးနေနေတယ်။နောက်ဒီမှာကျွန်တော် audition ကို follow vessel follow the beam လို့ပြောပြတယ်။ follow the beam ကိုဆွေးနေနေတာဖြစ်တဲ့အတွက်ဘာပဲဖြစ်မလဲ။ရှေ့ရတဲ့မော်ဒီနှေးတဲ့တင်မော်တတိယမြေအကျော်ခံရတဲ့တင်မော်ပဲဖြစ်။ကိုယ်ကတင်မော်ကကြော်နေတာပဲဖြစ်။တကယ်လို့ကိုယ်နောက်ကကောင်ကိုယ်ကြော်ရဲဆိုရင်တော့ तू ကဒီ follow the beam နဲ့မှာထည့်စဉ်းစားကြရမလို့ဘာမှပဲလာမလို့ above the beam ကြမှာလားပေါ့နော်။ Okay ပါအဲ့တော့ဒီမှာ follow the beam မှာထည့်ထားတာဖြစ်တဲ့အတွက်ကိုယ်ကကြော်မဲ့တင်မော်ကိုဆိုလိုခြင်းဖြစ်ပါတယ်။နော်ကိုယ်ကကြော်မဲ့ကိုယ်က fast vessel ပေါ့ရှေ့ရတဲ့မော်ဒီ slow vessel နော်။ဒါဆိုရင်ဒီမှာပို့ဆိုင်ကလည်းကြော်လို့ရတယ်စာမဆိုင်ကလည်းကြော်လို့ရတယ်အဲ့ဒါကိုပြောဖြစ်ပါနော်โอเคနောက်ကအဘင်းဆိုအဘတ်သဘင်းကိုလည်းကျွန်တော်ကပြီးတော့မှဆက်ပြီးတော့ပြောပါမယ်နော်အချိန်ကနည်းနည်းလေးအဲဆိုတော့ break ပြရမယ်နော်အချိန်အနေထားကိုရပါမယ်